အားလုံးကိုမင်္ဂလာပါကိုရဲ့ချမ်းသာခြင်းဆေးရဲ့ချမ်းသာခြင်းနဲ့ပြည့်ဝဆုလင်ကြပါစေကျွန်တော်ရဲ့သတ္တမနှင့်မျိုးလင့်ခြင်းအသင်းတော်ချမ်းမြေဌာနနေပြီးတော့လဲသင်တို့အသီးသီးပေါ်မှာနှုတ်ခွန်းဆက်တက်လိုက်ပါတယ်ဒီနေ့ကနေစပြီးတော့ Certified နော်ချမ်းမြေနဲ့ညီညွတ်တဲ့ပတ်ဝန်းကျင်အကြောင်းအရာလေးကိုကျွန်တော်တင်ဆက်တော့မှာဖြစ်ပါတယ်ပဝန်းကျင်ရဲ့အကျိုးသက်ရောက်မှုကကျွန်တော်ကျမ်းမာခြင်းအတွက်ဘယ်လောက်ထိထိရောက်မှုရှိလဲဆိုတာကိုလေ့လာသွားဖို့ဖြစ်ပါတယ်။ပရမအူဆုံးအနေနဲ့ဒီနေ့မှာပဝန်းကျင်ရဲ့အကြောင်းကိုအရင်ဦးဆုံးမေးဆက်ပေးချင်ပါတယ်။လွန်ခဲ့သောနေ့တွေမှာကျွန်တော်စားတဲ့အစာတွေကကျမ်းမာရေးနဲ့ညီညွတ်ဖို့လိုတယ်ဆိုတာနားလည်ခဲ့ပြီဖြစ်တယ်။လုံလောက်တဲ့ရေကိုသောက်သုံးခြင်းအပြင်ကျွန်တော်ခန္ဓာကိုယ်ကျမ်းမာတာကိုလည်းသိလိုက်ပြီဖြစ်တယ်။ဆက်လိုက်ပြီးတော့ဒီနေ့မှာတန့်ရှင်းတဲ့ပတ်ဝန်းကျင်မှာနေထိုင်ခြင်းကအင်မတန်မှကျန်းမာရေးအတွက်အရေးကြီးတယ်ဆိုတာကိုဆက်လိုက်ပြီးတော့တင်ပြဖို့ဖြစ်ပါတယ်။တန့်ရှင်းတဲ့ပတ်ဝန်းကျင်ရဲ့နဲ့နေထိုင်ခြင်းလို့ပြောတဲ့အခါမှာဘာတွေပါဝင်လဲဆိုတော့နေအောင်ကြီးပါမယ်၊လေးတွေပါမယ်။နော်ဒီအရာလေးကိုကျွန်တော်တခုချင်းတခုစဉ်တည့်ပြတည့်အသေးစိတ်ကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။ပတ်ဝန်းကျင်လို့ပြောတဲ့အခါမှာနေလေဒီရလည်းပတ်ဝင်ပါတယ်နေအောင်ကြီးကိုလုံလောက်စွာမှန်ကန်စွာရရှိဖို့လိုတယ်တန်ရှင်တဲ့လေတုကိုလည်းရှူရှိုက်နိုင်ဖို့လိုအပ်တယ်နေအောင်ကြီးနဲ့တန်ရှင်သောလေအဖြစ်အစိတ်တောက်ရှိတဲ့ဓာတ်တုတွေကင်းဝေးစေနိုင်တယ်ဒုက္ခပေးနိုင်တဲ့ဖုံမှုတ်တွေအခိုးငွေ့တွေမိကိုအမျိုးမျိုးနေပြီးတော့ကင်းဝေးဖို့လိုအပ်ပါတယ်ဒါရဖို့နေအောင်ကြီးရဲ့ကောင်းကျိုးနဲ့သင့်လျော်မှုလေးတွေလေရဲ့ကောင်းကျိုးနဲ့သင့်လျော်မှုလေးတွေဒီအရာလေးကိုကျွန်တော်တို့လေ့လာတော့မှာဖြစ်ပါတယ်ဒီအရာကိုကောင်းမွန်စွာနားလည်မှဘယ်အရာဒီကျွန်တော်တို့တန်ဖိုးရှိလဲဘယ်အရာဒီကျွန်တော်ဒုက္ခပေးလဲဒါကိုကျွန်တော်ခွဲခန့်နားလည်နိုင်မှာဆိုလို့ရှိရင်တန့်ရှင်းတဲ့ပတ်ဝန်းကျင်အဖြစ်ကျွန်တော်တည်ဆောက်နိုင်မှာဖြစ်ပါတယ်ပရမဟုဆိုနေအောင်ကြီးပတ်ဝန်းကျင်နဲ့သက်ဆိုင်တဲ့နေအောင်ကြီးအကြောင်းကိုတင်ပြချင်ပါတယ်နေအောင်ကြီးကအသက်ရှိအားလုံးတို့အတွက်အစာအာဟာရနဲ့စွမ်းရည်အမျိုးမျိုးကိုပေးတဲ့အရာဖြစ်ပါတယ်။ဒီနေ့နဲ့ဒီနေ့မှာဆိုလို့ရှိရင်နေအောင်ကြီးရဲ့အကျိုးပြုမှုအကြောင်းကိုဖော်ပြလိုတယ်။အချက်ခုနှစ်ချက်ရှိတယ်။ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်အချက်၃ချက်ကိုတင်ပြသွားမှာဖြစ်ပါတယ်။နေအောင်ကြီးရဲ့အကျိုးပြုမှုနောက်အချက်၃ချက်ကိုပြောသွားမယ်။ပထမနံပါတ်1ကတော့နေအောင်ကြီးရဗီတာမင် D ကိုပေးတယ်ဆိုဗီတာမင် D ကဘာအတွက်လိုအပ်တယ်လဲပြောပြချင်တယ်လူရဲ့အရေပြားအောက်မှာရှိတဲ့ကိုလက်စထရောဓာတ်များခိုအောင်တာခိုအောင်လျက်ရှိတယ်အဲ့ဒီခိုအောင်တဲ့ကိုလက်စထရောဓာတ်တွေကိုနေအောင်ကြီးရခရမ်းလွန်ရောင်ရက်တဆင့်အရေပြားအောက်ကိုစိတ်သွားပြီးတော့ကိုလက်စထရောတွေကိုဗီတာမင် D ကိုပြောင်းလဲပေးတယ်ဆိုဗီတာမင် D ရချင်အပြင်ကျွန်တော်အယိုးအကြောတွေခန္ဓာကိုယ်မှာကျန်းမာခြင်းဖြစ်လာတော့ကျွန်တော်တွေ့ရပါတယ်။လူရဲ့မျက်နှာတစ်ချမ်းကိုနေအောင်9မိနစ်လောက်ပြမယ်ဆိုလို့ရှိရင် vitamin D 400 unit ရရှိပါတယ်။ဒါကြောင့်နေအောင်ကြီးကကျွန်တော်ခန္ဓာကိုယ်ကျန်းမာရေးအတွက်အယိုးအတွက်အင်မတန်မှကောင်းတဲ့အရာတစ်ခုဖြစ်ပါတယ်။နံပါတ်1နေအောင်ကြီးရဲ့အကျိုးတရားမှုထက်မှာဆိုလို့ရှိရင်နံပါတ်1ကသွေးမှာရှိတဲ့ cholesterol ဓာတ်တွေကိုညော့နေစေတယ်မကောင်းတဲ့ cholesterol တွေကိုရောက်နေစီတာဖြစ်ပါတယ်အဲ့တော့ကိုအနေငယ်ရှင်းပြရမှာဆိုလို့ရှိရင်အရေပြားအောက်မှာရှိတဲ့ cholesterol ကိုနေအောင်ကြီးက vitamin D ကိုပြောင်းလဲပေးတယ်အဲ့လိုပြောင်းလဲပေးတဲ့အခါမှာသွေးမှာရှိတဲ့ cholesterol ကသွေးရနေပြီးတော့အရေပြားအောက်ကိုပြောင်းရွှေ့စေတယ်အဲ့တော့ကြောင့်ဘို့သွေးရင် cholesterol ဓာတ်ကိုညော့ပါသွားစီတာဖြစ်ပါတယ်ဒါကြောင့်ဘို့နေအောင်ကြီးကဘာထပ်ပြီးအကျိုးပြုလဲဆိုတော့သွေးရင်းမှာရှိတဲ့မကောင်းတဲ့ cholesterol ဓာတ်ကိုညော့ပါစီတာဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့နေအောင်ကြီးကသွေးတွင်းသကြားဓာတ်ကိုညော့စေတယ်။ဘာကြောင့်လဲဆိုတော့အင်ဆူလင်ဓာတ်ကဲ့သို့ကျွန်တော်ဆောင်ရွက်ပေးတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်စီးကျိုသမားတွေအတွက်နေအောင်ကြီးဓာတ်ကတန်ဖိုးရှိပါတယ်။ရှင်းပြရမယ်ဆိုလို့ရှိရင်ဂလူးကို့စ်ကိုခန္ဓာကိုယ်ရဲ့ကလစီထဲကိုစုပ်ယူဝင်ရောက်စေတဲ့အတွက်ကြောင့်ဖြစ်တယ်။နေအောင်ကြီးကအဲ့လိုလို့ချင်းအပြင်ခန္ဓာကိုယ်ရဲ့သွေးမှာရှိတဲ့သကြားဓာတ်ဂလူးကို့စ်ပေါ့နော်သွေးတွင်းမှာရှိတဲ့
ဂလူးကို့စ်တရားဓာတ်ကိုသိမ်းဆဲထားတဲ့တရားဓာတ်အာဂလိုက်ကိုဂျင်အဖြစ်သူကအသေးနဲ့ကြွက်သားမှာသိမ်းထားတဲ့ကြောင့်သူရင်းတရားဓာတ်ကညော့သွားစေတယ်ဂလူးကို့စ်ကိုဂလိုက်ကိုဂျင်အဖြစ်ပြောင်းလဲပြီးတော့အသေးနဲ့ကြွက်သားမှာသိမ်းထားတဲ့ကြောင့်သူရင်းတရားဓာတ်ညော့နေစေတာဖြစ်ပါတယ်ဒါကြောင့်အကျံပြားပြကျွန်တော်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်နေအောင်ကြီးကဗိုက်တာမင် D ကိုပေးတယ်ကျွန်တော်တို့ကိုအကျိုးပြုတယ်နံပါတ်1သွေးရင်းကိုလက်စထရောဓာတ်ကိုညော့ချစေတယ်နံပါတ်3သွေးတွင်းသကြားဓာတ်ကိုညော့ပါစေတယ်ဆက်ခဏကိုတဲ့အင်မတမတမှုရှိတဲ့အရာကိုဖြစ်စေပါတယ်သို့တော်လည်းမှန်ကန်သောအရာနေအားဖြင့်နေအောင်ကြီးကိုခံယူပြီးတော့ခဏကိုတဲ့ကျမ်းမှုတွေကျွန်တော်တည်ဆောက်ဖို့ဖြစ်ပါတယ်မနေ့ဖက်မှာဆိုလို့ရှိရင်နေအောင်ကြီးရဲ့အကျိုးပြုမှုအကြောင်းကိုဆက်လက်ပြီးတော့တော့ကြံရှိနေတဲ့၄၅၆အပိုင်းကိုဆက်လက်တင်ပြသွားမှာဖြစ်ပါတယ်ဒီအကြောင်းအရာလေးကိုဒီနေ့မှာဆင်ញင်သုံးသပ်ပြီးတော့နေအောင်ကြီးရဲ့အကျိုးတရားမှုအားဖြင့်ယောဂဗျာကင်းနိုင်သောသူများဖြစ်ပါစေလို့ဆုတောင်းဆန္ဒပြုလိုက်ပါတယ်ဖျားရှင်ရောက်တိုင်းပေါ်မှာကောင်းကြီးမင်္ဂလာတလုံးချပေးပါစေ